မင်္ဂလာပါခင်ဗျာ2023ခုနှစ်ဇွန်လ15ရက်ကြာသပတေးနေ့တောင်းတီဝီစီစီများကိုထုတ်လို့တင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ကမိုက်ဆက်ခရဖြစ်ပါတယ်ယနေ့တင်ဆက်ပေးမယ့်တောင်းပြင်းတဲ့တဲ့တွေထဲမှာတော့လာရှိုးမြို့တွင်စစ်ကောင်စီကတောင်းကျေးရွာရွာဝင်စံပုတ်3ခုကိုထပ်မံပြစ်ဆီးတဲ့တဲ့လာရှိုးမြို့နယ်တွင်မြန်မာစစ်တပ်နဲ့ MNDA တို့တိုက်ပွဲဖြစ်ပွားပြီးအမျိုးသမီးတို့လက်နက်ကြီးထိမှန်တေဆုံးတဲ့တဲ့နံခမ်းမြို့နယ်တွင်မူရီစေဝါရောင်းဝယ်3ဆွဲသူတို့က PSF ထင်နာဝေအုပ်ချုပ်ရေးဌာနမှဖမ်းဆီးရမိတဲ့တဲ့ PSF ထင်နာဝေအုပ်ချုပ်ရေးဌာနမှမန်ယူအုပ်စုအသွင်ရှိဒေသခံပြည်သူလူထုများနဲ့တွားရောက်တွေ့ဆုံတဲ့တဲ့တို့ပါဝင်ပါတယ်လာရှိုးမြို့တွင်စစ်ကောင်စီကတောင်းကျေးဝါရောင်းဝယ်စံပုတ်3ခုကိုထပ်မံပြစ်ဆီးတဲ့တဲ့ကိုအရင်ဆုံးတင်ဆက်ပေးချင်ပါတယ်လာရှိုးမြို့တွင်စစ်ကောင်စီကတောင်းကျေးရွာရွာဝင်စံပုတ်3ခုကိုထပ်မံပြစ်ဆီးခဲ့ပါတယ်။တောင်းပြည်နယ်တမ6စစ်တပ်လာရှိုးခရိုင်လာရှိုးမြို့နယ်တွင်စစ်ကောင်စီကတောင်းကျေးရွာရွာဝင်စံပုတ်3ခုကိုထပ်မံပြစ်ဆီးခဲ့ပါတယ်။ဇွန်လ12ရက်နေ့ညနေ3နာရီတွင်ခဲနှင်းကျေးရွာအုပ်စုဆံဖြတ်ကျေးရွာနှင့်ပိန်ညွန်ကျေးရွာရွာဝင်စံပုတ်ကိုပြစ်ဆီးခဲ့ပြီးဇွန်လ13ရက်နေ့တွင်ခဲနှင်းကျေးရွာရွာဝင်စံပုတ်ကိုပြစ်ဆီးခဲ့ပါတယ်။လာရှိုးမြို့တွင်တိုင်းရင်းသားပေါင်းစုံနေထိုင်ကြတော့လဲစစ်ကောင်စီတပ်များကတောင်းကျေးရွာရွာဝင်စံပုတ်ကိုသာပြင်းမထားဖျက်ဆီးနေကြပါတယ်။ဂျွန်လာ9ရက်နေ့တွင်လဲတောင်းကျေးရွာ9ရွာ၏ရွာဝင်စံပုတ်ကိုတောင်းမိခင်ဘာသာစာနှင့်ရေးထားခြင်းစိမ့်ပြိုစိမ့်အလံအသုံးပြုခြင်းစသည့်အကြောင်းပြချက်များစွာဖြင့်ဖျက်ဆီးခဲ့ကြပါတယ်။ရွာတကြီးတွေကိုလဲခေါ်ယူတတိပေးတာတွေရှိခဲ့ပါတယ်။အထက်လူကြီးများမှအမိန့်ဖြင့်ဖျက်ဆီးစေလိုခြင်းမျိုးဖြစ်ကြောင်းသိရပါတယ်။လာရှိုးမြို့နယ်တွင်မြန်မာစစ်တပ်နှင့်ကိုကန်းတပ်မတော် MNDA တို့တိုက်ပွဲဖြစ်ပွားပြီးအမျိုးသမီးတို့လက်နက်ကြီးထိမှန်တေဆုံးခဲ့ပါတယ်။လာရှိုးမြို့နယ်တွင်မြန်မာစစ်တပ်နှင့်ကိုကန်းတပ်မတော် MNDA တို့တိုက်ပွဲဖြစ်ပွားပြီးအမျိုးသမီးတို့လက်နက်ကြီးထိမှန်တေဆုံးခဲ့ပါတယ်။တောင်ပြင်းနယ်တမ6စစ်တပ်လာရှိုးမြို့နယ်ဟိုနာပန်းဟိုအုပ်စုမန်ဘတ်ကျေးရွာအနီးပြီးခဲ့သည့်ဇွန်လ17ရက်နေ့တွင်မြန်မာစစ်တပ်နှင့်ကိုကန်းတပ်မတော် MNDA တို့တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။မန်ပန်ကျေးရွာအနေနဲ့ MNDA တပ်ဖွဲ့မှတက်ဆွတ်ထားသည့်အချိန်မြန်မာစစ်တပ်မှမန်ပန်ကျေးရွာအသွင်ရှိဝင်ရောက်လာသောကြောင့်၃နိုင်ကြာနှစ်ဖက်တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပါသည်။ထိုတိုက်ပွဲအတွင်းမြန်မာစစ်တပ်မှလက်နက်ကြီးများဖြင့်ပစ်ကူပေးခဲ့ပြီးမြန်မာစစ်တပ်မှရန်တမ်းပစ်လိုက်သည့်လက်နက်ကြီးတစ်လုံးမှဒေသခံဒေါ်မာရွတ်နေအိမ်ပေါ်သို့ကျရောက်ပေါက်ကွဲခဲ့ပါသည်။အိမ်ရှင်ဖြစ်သူဒေါ်မာရွတ်အသက်38နှစ်မှလက်နက်ကြီးကြောင့်ပွဲချင်းပြီးသေဆုံးသွားခဲ့ပါသည်။ဒါအပြင်အသက်၈လသားအရွယ်ကလေးငယ်ကိုလည်းလက်နက်ကြီးထိမှန်၍ဆေးရုံသို့ပို့ဆောင်ခဲ့ရပါတယ်။အဆိုပါတိုက်ပွဲကြောင့်မန်ပန်ကျေးရွာတွင်လက်နက်ကြီးလက်နက်ငယ်ကြားရောက်ပောက်ကွဲမှုကြောင့်ဒေသခံပြည်သူလူထုများ၏နေအိမ်၃လုံးထိခိုက်ပျက်စီးသွားခဲ့ပြီးသေဆုံးသူနှင့်ဒဏ်ရာရရှိသူအချို့လည်းရှိပါတယ်။ဆလဘီနန်ကမြို့နယ်တွင်မိုးရစေဝရောင်းဝယ်3ဆွဲသူတို့က PSF ထင်နာဝေအုပ်ချုပ်ရေးဌာနမှဖမ်းဆီးရမိတဲ့တဲ့င်းကိုတင်ဆက်ပေးသွားချင်ပါတယ်။နန်ကမြို့နယ်တွင်မိုးရစေဝရောင်းဝယ်3ဆွဲသူတို့က PSF ထင်နာဝေအုပ်ချုပ်ရေးဌာနမှဖမ်းဆီးရခဲ့မိပါတယ်။နန်ကမြို့နယ်တွင် PSF ထင်နာဝေအမှတ်နှစ်တိုက်နယ်အုပ်ချုပ်ရေးအဖွဲ့မှမိုးရစေဝရောင်းဝယ်3ဆွဲသူတို့ကတပ်တေခံပစ္စည်းများနဲ့သူဖမ်းဆီးရခဲ့မိပါတယ်။ပြီးခဲ့သည့်ဇွန်လ10ရက်နေ့တွင်နန်ကမြို့နယ်အောင်မင်္ဂလာရပ်ကွက်အတွင်းPSF ထင်နာဝေအုပ်ချုပ်ရေးဌာနမှမိုးရစေဝတပ်ဖြည့်ရေးလုပ်ငန်းများဆောင်ရွက်နေစဉ်ပြည်သူများ၏တရင်ပေးပို့ချက်အရပြည်မှုကျွလွန်သူဦးလီချောင်ဝေဤနေအိမ်အသွင်းဝင်ရောက်စစ်ဆေးရာ၎င်းနေအိမ်အသွင်းရှိဗိမာန်နှစ်ပိတ်သားနှင့်ရာမမိုးရစေပြအလုံး200ပါအထုပ်63ထောက်အားတရားခဏ်နှင့်အတူဖမ်းဆီးရခဲ့မိပါသည်ပြည်မှုကျွလွန်သူဦးလီချောင်ဝေအား PSF ထင်နာဝေအုပ်ချုပ်ရေးဌာနမှဖမ်းဆီးထားပြီးမိုးရစေဝတိုက်ဖြတ်ရေးဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမည်ဖြစ်ပါတယ်။အလားတူဂျွန်လ6ရက်နေ့တွင်လည်းနတ်ဖက်ကတော့ PSF ထင်နာဝေအမှန်နဲ့တိုက်နယ်အုပ်ချုပ်ရေးဖွဲ့မှမိုးရစေဝရောင်းဝယ်3ဆွဲသူတို့ကဖမ်းဆီးရခဲ့မိပါတယ်။နောက်ဆုံးအနေနဲ့ PSF ထင်နာဝေအုပ်ချုပ်ရေးဌာနမှမန်ယုတ်အုပ်စုအသွင်ရှိဒေသခံပြည်သူလူထုများနဲ့တွားရောက်သိဆုံတဲ့တဲ့ရင်ကိုတင်ဆက်ပေးသွားချင်ပါတယ်။ PSF ထင်နာဝေအုပ်ချုပ်ရေးဌာနမှမန်ယုတ်အုပ်စုအသွင်ရှိဒေသခံပြည်သူလူထုနဲ့တွားရောက်သိဆုံခဲ့ပါတယ်။ကုကံမြို့နယ်တွင် PSF ထင်နာဝေအမှတ်3တိုက်နယ်အုပ်ချုပ်ရေးဌာနတာဝန်ရှိသူများမှမန်ယုတ်အုပ်စုအသွင်ရှိဒေသခံပြည်သူလူထုနဲ့တွားရောက်သိဆုံဆွေးနွေးမှုပြုလုပ်ခဲ့ကြပါတယ်။
ခရစ်သွေးဆုံးမှုတွင်မြန်မာစစ်တပ်ဖွင့်လှစ်မှုစာတင်ကြောင်းများတွင်ကြောင်းတက်ခြင်းမပြုကြရနှင့်တန်းအမျိုးသားပညာရေးကော်မတီထရန်နေစီဖွင့်လှစ်သည့်ကြောင်းများတွင်တက်ရောက်ကြရန်မှာကြားခဲ့ပါသည်ထို့အပြင်ကြွဲ့နွားမွေးမြူသည့်မိသားစုအနေဖြင့်ရွာသွန်းလွတ်တားခြင်းမပြုကြရနှင့်အခြားသူများ၏ခြံသွန်းသို့ဝင်ရောက်မှုမရှိစေရန်ထိန်ချောင်းဖို့လိုအပ်ကြောင်းနှင့်မိုးရသည်တွင်ဖြစ်ပွားတတ်သောတုတ်ကွဲယောဂါနှင့်ရက်ရွာအချမ်းသာရရဲကိုအလေးထားပြုလုပ်ဆောင်ရွက်သွားကြရန်ဆွေးနွေးခဲ့ကြပါသည်ထိုစည်းဝေးကိုဇွန်လ12ရက်နေ့နံနက်9နာရီမှနေ့လယ်တနားအထိ4နာကြာတွေ့ဆုံခဲ့ကြပြီးဖီအာဆာဝတ်တင်နာဝေအမတ်3တိုက်နယ်နှင့်အုတ်ချုံရဲတာဝန်ရှိသူများနှင့်ကျေးရွာရမိရဖားများစုစုပေါင်းလူရဲတရားဝင်ကျင်တက်ရောက်ခဲ့ကြပါသည်တောင်းတီဗီစီစဉ်တွေကိုစောင့်မျှော်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်တောင်းတီဗီပရိသတ်များနဲ့တကွမိဘပြည်သူများအားလုံးကိုစိတ်နှပြကြမှာဆွလန်းကြပါစေခင်ဗျာ